အမေဦးတခင်ရှုကရော့ကိုကျေးဇူးတင်ပါတယ်နှုတ်ကပတ်တော်ကိုကရော့ကပဲစီထွက်ပြီးတော့မှကရော့ကပဲပရောဖက်ပြုမှာမလို့ကရော့ကိုကျေးဇူးတင်တယ်အကျွန်ုပ်ဤနှုတ်နဲ့အကျွန်ုပ်ဤအရာခတ်သိမ်းကိုကရော့ပဲအသုံးပြုတော်မူပါအာမင်အာဘောနော်ကျမတို့ကဘာဦးကျန်းကိုအသက်ဖြစ်လေးလာခြင်းကဘောနော်ဝင်ငှချက်24ကိုရောက်လာပြီဖြစ်ပါတယ်လို့စာမျက်နှာ455ကနေစပြီးတော့ဘောနော်အဲဘောနော်ဒီမှာတော့ဘာကိုဆက်ပြီးတော့မှတွေ့ရလဲဆိုရင်လူဤဒုတိယအကြိမ်ကြဆင်းခြင်းအပိုင်းနှစ်ပေါ့နော်အဲ့တော့လူဤဒုတိယအကြိမ်ကြဆင်းခြင်းအကြောင်းကိုပြီးခဲ့တဲ့နော်ပြီးခဲ့တဲ့ဟာမှာအားတက်ပါလဲကအင်းနဲ့အာဘီလာအကြောင်းကိုလေကျမတို့နော်ပြီးခဲ့တဲ့အခန်းမှာ23မှာလဲကျမတို့မွေလျော်ခဲ့ပြီးစားသုံးခဲ့ပြီးဖရာရဲ့တွင်တင်ချင်းကိုလဲကျမတို့အဲ့အခန်းတွေကနော်နှုတ်ကပတ်တော်အပြင်ခံရခဲ့ပြီးဖြစ်တယ်ဒီကနေ့မှာလဲဆက်လက်ပြီးတော့မှာပေါ့နော်လူရဲ့ဒုတိယအကြိမ်ကျဆင်းခြင်းဒုတိယပိုင်းမှာလဲဆက်ပြီးတော့မှာပေါ့နော်ဖရာရဲ့မဆာခြင်းကျွေးမွေးခြင်းကိုပေါ့နော်ခံရတယ်ပေါ့နော်အော်ပထမနော်အနေအချင်းချုပ်ပြန်ပြောမယ်ဆိုလို့ရှိရင်နော်ပထမကြဆင်းချင်းရောက်တဲ့ခါမှာပထမကြဆင်းချင်းကဘာဖြစ်လို့ဖြစ်လဲဆိုရင်အာဒနဲ့ဧဝကကောင်းမကောင်းတိကျွမ်းရအသည့်ဖရာတားမြစ်ထားတဲ့အသည့်ကိုစားပြီးတဲ့ခါမှာလူရဲ့ပထမကြဆင်းချင်းဆိုတာကဖြစ်လာတယ်ပေါ့နော်အဲ့တော့အဲ့လူရဲ့ပထမကြဆင်းချင်းကလူရဲ့အထဲနော်လူကြဆင်းချင်းကြောင့်မလို့အာဒနဲ့ဧဝကနော်စာဒန်နဲ့အပေးယူလို့ပြီးတော့မှသူစာဒန်ရဲ့ဇကားကိုနားထောင်လိုက်တဲ့အတွက်ကြောင့်မလို့သူတို့ရဲ့အထဲကိုအဖြစ်ကမျိုးစေ့အနေနဲ့ကြားရောက်သွားတာဖြစ်တယ်အဲ့တော့အဲ့ဒီခါမှာဒီဒုတိယเนาะကြဆင်းချင်းကိုရောက်လာတဲ့ခါမှာတော့အဲ့ဒီအပြစ်ထဲမျိုးစေ့ကတဖြည်းဖြည်းနဲ့ပေါ့เนาะအဲပေါ့เนาะအကောင့်ထဲပေါ်လာပြီးဖြစ်တယ်ပေါ့เนาะအသက်ဝင်ပြီးတော့မှလူအထဲကိုအပြစ်ကမျိုးစေ့ဖြစ်ဝင်သွားပြီးတော့မှเนาะအာဒန်နဲ့ဧဝရဲ့သားတွေရဲ့အထဲမှာပေါ့เนาะအဲ့ဒီအထူးသဖြင့်ကာအီနာရဲ့အသက်တာထဲမှာပေါ့เนาะအဲဒီတဖြည်းဖြည်းနဲ့ရုပ်လုံးပေါ်လာတာကိုပေါ့เนาะအဲ့ဒီအပြစ်ရဲ့မျိုးစေ့ကတဖြည်းဖြည်းနဲ့ရုပ်လုံးပေါ်လာတာကိုမြင်ရတယ်ပေါ့เนาะဒီမှာအခန်းလေးကိုရောက်တဲ့ခါမှာတော့ဗောနော်ကာအီနာထဲမှာရှိနေတဲ့เนาะအဲ့ဒီเนาะမျိုးစေ့ထဲကနေအဲ့ဒီအပြည့်လို့ခေါ်တဲ့မျိုးစေ့ထဲကနေပြီးတော့မှစိုးညစ်ခြင်းတွေထွက်ပေါ်လာတာကိုတွေ့ရတယ်အဲ့တော့ဗောနော်ကျမတို့ကတဲ့เนาะသူကเนาะညီကိုကြီး witness လေးကပြောတယ်အဲကျမတို့ကတဲ့အထူးသဖြင့် Christian နေဗောနော်ယုံကြည်သူတွေကတဲ့အာပြောလို့ရှိရင်ဂလာတိ20ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တယ်ဆိုတဲ့အရာကိုပဲအမြဲတမ်းသတိထားမိကြတယ်တဲ့အဲ့ဒါကိုပဲအမြဲတမ်းသက်သေခံနဲ့ပြောကြတယ်ဒါပေမဲ့လေတဲ့ကျမတို့ကတဲ့ကဘာဦး sorry ရောမ9ညာကိုလေကျမတို့ကတတိယဘုဖြစ်တယ်ဆိုတာပေါ့နော်အဲ့ယောမ9:20မှာကြတော့ငါလုံနေတာမဟုတ်ဘူးတဲ့အပြစ်ကလုံနေတယ်တဲ့ငါကမလုံချင်မဲနဲ့အပြစ်ကလုံနေတယ်တဲ့ဆိုပြီးတော့မှအဲ့ဒီအရာကိုတွေ့ရတယ်ဒါဆိုလို့ရှိရင်ကျမကပြန်ပြီးတော့မှဆင်ခြင်းမိတဲ့ခါမှာဒါဆိုလို့ရှိရင်ဟိုဟိုဘက်တစ်ပိုင်းမှာလဲပေါ့နော်ဒါ born again ဖြစ်ပြီးတဲ့ Christian ဒီအတွက်ပဲတော့ဒါအကျုံးဝင်တာဟိုကျမတို့ရဲ့ဝိညာဉ်ထဲမှာဖခင်ရဲ့ဝိညာဉ်ကိုမရသေးတဲ့သူကတော့အပြစ်ကအလုံးစုံပေါ့နော်နေရာယူတယ်ငါဒီကိုယ်တိုင်မရှင်အပြစ်ဒီငါနိုင်ရှင်တော့ငါနိုင်ရှင်နေဆိုတော့အချင်းနေရှိပေမဲ့လေကျမတို့ဘောနီကန်ဖြစ်လာပြီးနောက်ပိုင်းကျတော့နော်ဖရားရဲ့မျိုးစေးလို့ခေါ်တဲ့ခရစ်တော်ကကျမတို့အထက်ကိုရောက်လာပြီးဖြစ်တဲ့အတွက်ကြောင့်မလို့တစ်ခါတလေကျရင်ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါနိုင်ရှင်နေဆိုတော့နော်အချင်းနေကိုတွေ့ကြုံခံစားရတယ်လို့တစ်ခါတလေကျရင်တော့ဟာငါမလုပ်ချင်မဲနဲ့ငါဟာမလုပ်ပဲနဲ့အပြစ်ကပဲလုပ်သွားတယ်အဲ့ဒီအပြစ်တရားကငါ့ကိုအနိုင်ယူသွားတယ်ဆိုတော့နော်အဲ့ဒီအပြစ်ရဲ့ဥဆောင်ခြင်းအပြစ်ရဲ့ရှင်ချင်းသဘောတွေကိုပေါ့နော်အဲ့ဒီရှင်ချင်းသဘောတွေထွက်လာရဲဆိုတာတွေ့ရတယ်။ဒါကြောင့်မို့လို့ပေါ့နော်ကျမတို့ရဲ့အသက်တာတွေကျမတို့ရဲ့နော်ယုံကြည်သူရောက်ချင်းစီတိုင်းရဲ့အထက်အသက်တာထဲမှာမျိုးစေ့20ရာရှိနေတာဖြစ်တယ်။နော်ပထမမျိုးစေ့ကတော့ရှင်ချင်းနဲ့ဆိုင်တဲ့မျိုးစေ့ဒုတိယမျိုးစေ့ကတော့တည်ချင်းနဲ့ဆိုင်တဲ့မျိုးစေ့ဖြစ်တယ်။အဲ့တော့ဒီကနေ့ကျမတို့ရဲ့အသက်တာထဲမှာပေါ့နော်အဲ့ဒီမျိုးစေ့2မျိုးရှိနေတဲ့ခါမှာဘယ်မျိုးစေ့ကိုကျမတို့ပေါ့နော်အဲပြုစုမလဲပြုစုတဲ့မျိုးစေ့ကပေါ့နော်အပင်ကောင်းကောင်းပေါက်ပြီးတော့ကောင်းကောင်းကြီးထွားပြီးတော့မှဘေးနားမှာရှိနေတဲ့နောက်ထပ်မျိုးစေ့တစ်ခုကိုအနိုင်ယူသွားမှာဖြစ်တယ်ဒီကနေ့ကျမအပင်เนาะအပင်နေကြည့်လို့ရှိရင်အပင်မျိုးကျမခြံထဲမှာအပင်ဆိုင်တဲ့ခါကျတော့လေမျိုးစေ့20ရာကတ်ပြီးတော့မှကျနေရဆိုလို့ရှိရင်ဒီဘက်ကမျိုးစေ့ကသူကမြေဩဇာကောင်းနေသူရေကောင်းကောင်းရတယ်နေကောင်းကောင်းရတယ်ဆိုလို့ရှိရင် तू ကအရင်အပင်ကြီးတာတအားမြန်တယ်မြန်ပြီးတော့မှဟိုဘက်ကမျိုးစေ့ကအပင်ပေါက်လာပေမဲ့လေ तू ကเนาะဟိုဘက်ကအပင်ကြီးရဲ့
ไอ้บาเลยลาวเจ้งมีบิโรมาโฮดีแบกกะมิวสิกอ่ะไม่ชินไหนเนาะตะพี้บิเนี่ยเต็งลีเป็งจုံบิโรมาညိုးบิโรมาปะเนาะตีว้าเลยสาวตีอ่ะဒီခဏညီမတို့ရဲ့အသက်တာထဲမှာလည်းဘယ်မျိုးစေ့ကိုပေါ့เนาะအခုညီမတို့ဒီအမှုရာအဖြစ်ညီမတို့အထက်မှာမျိုးစေ့2မျိုးရှိတယ်ဆိုတော့ညီမတို့တွေ့လာပြီဘယ်မျိုးစေ့ကိုညီမတို့ရှင်ခွင့်ပေးမှာလဲဘယ်မျိုးစေ့ကိုညီမတို့ပြုစုမှာလဲဆိုတော့ပေါ့เนาะညီမအဲ့ဒီဒီရာအဖြစ်ပေါ့เนาะစင်တင်မိတယ်အဲ့တော့လူကဖះနဲ့ဆိုင်တဲ့အလုပ်ကိုလုပ်ဖို့အတွက်အလွန်အလွန်အားလဲကျမတို့ကလေနော်ဖះနဲ့ဆိုင်တဲ့အရာဆိုလို့ရှင်အရာအားနေတယ်နော်အဲ့ဒီဖះနဲ့ဆိုင်တဲ့မျိုးစေ့ကိုအားပေးဖို့နော်အားပေးဖို့ပြုစုဖို့ဆိုရင်ကျမတို့ကအလွန်အလွန်အားနေပေမဲ့လေကျမတို့ကလေဘယ်အဲ့ဒီအပြစ်နဲ့ဆိုင်တဲ့မျိုးစေ့ကိုကြတော့အရန်ပြုစုဖို့လွယ်တယ်အပြစ်နဲ့ဆိုင်တဲ့မျိုးစေ့လို့ပြောလို့နော်ကမပြောလိုက်လို့ဟိုဟဲ့မကောင်းတာပဲညှဉ်းညူးတာပဲကိုပြောချက်ပြောအဲ့ဒါပဲမဟုတ်ဘူးပေါ့နော်ကျမတို့ရဲ့အသက်တာထဲမှာဟိုမိမိရဲ့ကိုယ်ပိုင်ထင်မြင်ယူဆချက်ထဲကနေလာတဲ့နော်မိမိရဲ့လောကနဲ့ဆိုင်တဲ့ဘယ်အရာမဆိုအဲ့ဒီအရာကပေါ့နော်တည်ခြင်းနဲ့ဆိုင်တဲ့မျိုးစေ့ဖြစ်တဲ့အပြည့်လို့ခေါ်တဲ့မျိုးစေ့ဖြစ်တဲ့အဲ့ဒီအရာကိုကျမတို့ကကြတော့အဲ့ဒီအရာကိုကြတော့ပေါ့နော်အရင်အားကြီးတယ်အဲ့ဒီအရာကိုလှုပ်ဖို့အတွက်ကြတော့အဲ့ဒီအရာကိုပြုစုဖို့အတွက်ကြတော့တအားလွယ်ကူတယ်ဆိုတော့ဒါကိုယ့်ရဲ့အဖြစ်မှန်ပေါ့နော်အဲ့ဒီအရာကိုတွေးရတယ်ဒါပေမဲ့နော်ဘုရားသခင်ကိုတကယ်ပဲချီးမွမ်းတယ်ပေါ့နော်ကျမတို့ရဲ့အထဲကနေပြီးတော့မှနောက်ထပ်မျိုးစေ့တစ်စီလည်းရှိနေသေးတယ်အဲ့ဒီမျိုးစေ့ဒီဟူသောခရစ်တော်ကိုဒါနော်မိမရဲ့မျိုးစေ့လို့ခေါ်တဲ့ခရစ်တော်ကိုဒါကျမတို့ကများများပြုစုတယ်ဆိုလို့ရှိရင်ခရစ်တော်လွန်ခဲ့တဲ့လောကတိုင်းမှာခံနော်ဒီစာတန်ရဲ့မျိုးစေ့လို့ခေါ်တဲ့အဲ့ဒီအပြည့်လို့ခေါ်တဲ့မွေရဲ့ဦးကောင်းကိုခရစ်တော်ကြိတ်ချင်းအတွေ့အကြုံကိုကျမတို့နေ့စဉ်နေ့တိုင်းတွေ့ကြုံရမှာဖြစ်တယ်ကျမတို့ကဒါအဲ့ဒီခရစ်တော်ဒီဟူသောမျိုးစေ့ကိုကျမတို့ပြုစုမယ်ဆိုရင်အဲ့တော့ဒါကြောင့်မလို့ပေါ့နော်ကျမတို့ရဲ့အသက်တာထဲမှာလေနော်အဲ့ဒီမျိုးစေ့ကလေအဲ့ဒီအပြစ်နဲ့ဆိုင်တဲ့မျိုးစေ့ခုနကတော့နော်ကာအီနာ oh sorry အာဒန်နဲ့အီဝါကနေတဆင့်ကာအီနာရဲ့အသက်တာထဲမှာကြီးထွားလာတဲ့မျိုးစေ့ကဘာဖြစ်လာလဲဆိုရင်တဲ့အဲ့ဒီမျိုးစေ့ကအစပိုင်းတုန်းကတော့သူကကောင်းတဲ့အရာနဲ့သူကလုတ်ပြသေးတယ်နော်ကောင်းမကောင်းသိကြွန့်ချင်းဖြစ်တဲ့အတွက်ကြောင့်မလို့ကောင်းတဲ့အရာလုတ်ပြီးတော့မှအဲ့ဒီကောင်းတဲ့အရာကနေနောက်တဆင့်ဘာထက်တိုးတက်သွားလဲဆိုတော့တဲ့ဒီမှာမျိုးစေ့ဒီပိုရေဖွံ့ဖြိုးတိုးတက်လာကြောင်းကိုပြထားပထမဥပမနာလိုချင်းထို့နောက်ဘောသာဖြစ်ချင်းမုံတီချင်းတက်ဖြတ်ချင်းလိမ့်လေချင်းတို့ဖြစ်လာသည်တဲ့เนาะအိုးသခင်ရှူကျမတို့ရဲ့အထဲမှာဗောနော်အဲ့ဒီအရာတွေအားလုံးရှိနေရဆိုတာအားလုံးမိမိကိုယ်ကိုမိမိတိတဲ့သူတွေကြီးပဲဖြစ်တယ်ဗောနော်ဒါကြောင့်မလို့ကျမတို့ရဲ့အသက်တာထဲမှာဒါပေမဲ့လည်းဗောနော်ဟာငါအဲ့လိုမျိုးဖြစ်နေလို့ငါတော့သွားပါပြီဆိုဘရမမဟုတ်ဘူးကျမတို့ရဲ့အထဲမှာနောက်ထပ်မျိုးစေ့တည်ဟူသောခရစ်တော်ကလည်းရှိနေတာဖြစ်တဲ့အတွက်ဗောနော်အဲ့ဒီမျိုးစေ့ကိုဒါကျမတို့ကပြုစုမယ်ဆိုလို့ရှိရင်တော့ပေါ့နော်ကျမတို့ရဲ့အသက်တာထဲမှာမှနော်ခရစ်တော်တွေ့ကြုံခဲ့တဲ့ခရစ်တော်ရဲ့အတွေ့အကြုံဟာကျမတို့ရဲ့အသက်တာထဲမှာနေ့စဉ်နေ့တိုင်းတွေ့ကြုံမှာဖြစ်တယ်ဆိုရရပေါ့နော်ဒီကနေ့နော်ဒီကနေ့ပေါ့နော်ဖခင်ကပြန်ပြီးတော့မှခွန်အားပေးတယ်ပေါ့နော်အဲ့တော့ဒီမှာပြောထားတဲ့ရှေးဥစွာမှာနဲ့ဒီလိညာပြောဆိုခဲ့သူဖြစ်ကြောင်းနော်လိညာတဲ့လူဖြစ်လာတဲ့အကအီနာကလေလိညာတဲ့လူဖြစ်လာပြီးတော့မှဒီကနေ့ပေါ့နော်ဟာကာအီနာစိုးလိုက်တာလို့ကိုကထင်တယ်လေမဟုတ်ဘူးဒီကနေ့ကျမတို့ကိုယ်တိုင်ကလည်းပေါ့နော်ကာအီနာဖြစ်နေကြတာဖြစ်တယ်အဲ့တော့ရှေးဥစွာမှာနဲ့ကလိညာပြောဆိုခဲ့သူဖြစ်ပြီးတော့မှတဲ့နော်အဲ့ဒီလိညာပြောဆိုတဲ့နော်ဒူမာနဲ့အဲ့ကာအီနာတလုံးတော့ရတယ်ဖြစ်သွားတယ်တဲ့ဒီကနေ့ကျမတို့ကျွန်တော်တို့အရောက်ချင်းစီတိုင်းဟာပေါ့နော်မိမိရဲ့ဝိညာဉ်လိုက်ရှိသောခရစ်တော်ကခရစ်တော်အထဲကထွက်တဲ့အရာမဟုတ်တာမှန်သမျှအားလုံးကဖျားကိုလေဟိုပေါ်တင်ကြီးပေါ့နော်ရဲရဲကြီးလိန်ညာနေခြင်းဖြစ်တယ်ဆိုရရောလဲပေါ့နော်ဆက်မှန်ပြီးတော့မှကျမစင်ချင်ရတယ်ပေါ့နော်အဲ့တော့ဒီဟာအရာကျမတို့ဝိညာဉ်ထဲကနေခရစ်တော်လုတ်တဲ့အရာမဟုတ်ဘဲနဲ့အသက်ပင်လို့ခေါ်တဲ့ခရစ်တော်လုတ်ခြင်းမဟုတ်ဘဲနဲ့ကျမတို့ရဲ့အတိညာစိတ်သက်ထဲကနေထွက်သမျှအရာအားလုံးအတိညာဉ်နဲ့ကျမတို့ရဲ့အတိညာဉ်ခံစားစိတ်ဒီစိတ်သက်နဲ့လုတ်သမျှအရာအလုံးဟာမာနနဲ့ပူပေါင်းနေခြင်းဖြစ်တဲ့အတွက်မာနနဲ့တလုံးတော့ရတယ်ဖြစ်သွားတဲ့အတွက်ကြောင့်မလို့ဘာအကျိုးရလက်ကိုပဲရလာမှာလဲဆိုရင်မနာလိုခြင်းဒေါသဖြစ်ခြင်းမုန်းတီးခြင်းနောက်ဆုံးမှတပ်ဖြတ်ခြင်းလိညာခြင်းတွေပါထွက်လာမှာဖြစ်တယ်ဆိုအောင်ပေါ့နော်အဲဖခင်ရဲ့ကျွေးမွေးခြင်းကိုခံရတယ်နော်ဖခင်သခင်ကိုလိမ့်လေခြင်းနဲ့ပြီးတဲ့အခါမှာ तू ကစိတ်ကြီးဝင်ခဲ့တယ်ဒီမှာကောင်းစင်မှာလည်းပြောထားတယ်အဲ့တော့အဲ့ဒီအရာတွေအလုံးကမာနရဲ့သဘောတဘာဝတွေပဲဖြစ်တယ်မာနကလည်းယမ်းမာနကြီးတယ်စိတ်ကြီးဝင်တယ် तू ကသူ့ကိုယ်သူနော်ဟာငါဖခင်လှုပ်လို့ရတယ်ဆိုမှတော့ तू ဘလောက်တောင်စိတ်ကြီးဝင်လဲဆိုတာကျမတို့မြင်ရတယ်နော်ဒီကနေ့ကျမတို့ကလည်းမသိလိုက်မသိပါတာစိတ်ကြီးဝင်တတ်တယ်နည်းနည်းလေးပေါ့နော်လူရပေးခံလာရပြီဆိုရင်ဟာငါဟုတ်ပြီပေါ့ဆိုပြီးတော့မှနော်ဒါအသေးဖွားလေးပဲရှိတယ်ဒါကျမကိုကျမပြောနေတာဖြစ်တယ်နော်ဘသူပဲဝါမပြောနေမှာဖခင်ကကျမကိုဒီကနေ့ပေါ့နော်ကြက်ကြက်တတိပေးဆုံးမခြင်းခံရတယ်ဒီကာအီနာအားဖြင့်ပေါ့နော်
တလောက်ထိချမ်းသာပြီးတော့မှတလောက်ထိနာမည်ကျော်ကြတဲ့လူတွေသူတို့
သူတို့ရဲ့အခြေအနေကိုသူတို့မကျေနပ်နိုင်ဘူးသူတို့မှာအမြဲတမ်းတစ်ခုခုလိုအပ်နေတယ်เนาะငူးရေးဆေးဝါးနဲ့ဖြည့်လဲသူတို့မှာမပြည့်ဘူးပတ်စံနဲ့ဖြည့်လို့လဲသူတို့မှာမပျော်ရွှင်ခြင်းနဲ့ဖြည့်လို့လဲသူတို့မှာမပြည့်ဘူးဘာဖြစ်လို့လဲဆိုရင်သူတို့ရဲ့အထဲမှာမျက်မှောက်တော်မရှိလို့ဖြစ်တယ်တနည်းအားဖြင့်မျက်မှောက်တော်နဲ့သူတို့ရဲ့အသက်တာကင်းကွာနေတဲ့အတွက်ကြောင့်မို့ဖြစ်တယ်ဆိုတာကိုပေါ့เนาะမြင်ရတယ်ဒါကြောင့်မို့လို့ဒီကနေ့เนาะအိုးသခင်ရှုဟာလေလုယာကိုရောကိုချီးမွမ်းနေဒီကနေ့တော့ယုံကြည်သူအယောက်ချင်းစီတိုင်းမျက်မှောက်တော်ကဘယ်မှာလဲမျက်မှောက်တော်ကဟိုအပေါ်မှာမဟုတ်ဘူးဖခင်เจ้ามาမဟုတ်ဘူး praise and worship လုပ်တဲ့နေရာမှာမဟုတ်ဘူးမျက်မှောက်တော်ကကျမတို့ရဲ့ဝိညာဉ်ထဲမှာဖြစ်တယ်ဒီကနေ့အဲ့ဒီဝိညာဉ်ထဲမှာရှိတော့ထိုမျက်မှောက်တော်လို့ခေါ်တဲ့ထိုဝိညာဉ်ထံကျမတို့ကပြန်လှည့်တဲ့အခါတိုင်းမှာပြန်လှည့်တဲ့အခါတိုင်းမှာထိုဝိညာဉ်၌တည်နေတဲ့အခါတိုင်းမှာကျမတို့ကလေကျေနပ်ရတယ်အိုးကိုရောဘာမှမလို့ဒီအခြေအနေအခုအခြေအနေကိုပဲကျွန်ုပ်အရင်ကျေနပ်တယ်ကျွန်ုပ်အရင်ကျေနပ်တဲ့ဘာမှမလိုအပ်တော့ပါဘူးကိုရောဆိုတော့ကျေနပ်ခြင်းမျိုးကိုကျမတို့ကရရှိမှာဖြစ်တယ်အဲ့ဒီအရာကကျမတို့ကမျက်မှောက်တော်ထဲမှာရှိနေခြင်းလက္ခဏာဖြစ်တယ်ဆိုတော့ဘောနော်ဒီကနေ့ဒါကြောင့်မို့လို့တော့ကျမတို့မျက်မှောက်တော်ထဲကနေနှင်ထုတ်ခြင်းမခံရဖို့အတွက်မျက်မှောက်တော်ထဲမှာရှိဖို့ရန်အတွက်ကတော့သခင်ဖျားဤနာမတော်ကိုခေါ်ခြင်းဆုတောင်းခြင်းကျမ်းစာကိုဆုတောင်းဖတ်ရွတ်ခြင်းဒီလိုမျိုးကျမတို့နော်အဝန်အဝိုင်းထဲမှာခရစ်တော်ရဲ့အင်္ကာခြင်းထဲမှာအမြဲတစေမိတ္တဟာယဖွဲ့နေခြင်းနာမတော်ကိုအစဉ်တစ်ဖြင့်ခေါ်ဆိုခြင်းเนาะခရစ်တော်ကိုအသက်လေးဖြစ်၎င်းအသက်မုံအဖြစ်၎င်းအသက်ရည်အဖြစ်၎င်းเนาะစားသုံးခြင်းမွေလျော်ခြင်းအပြင်ကျမတို့ကမျက်မှောက်တော်ထဲမှာအမြဲတမ်းတည်နေခြင်းအသက်တာရှိမှာဖြစ်တယ်ဆိုရပါဘောเนาะနောက်ဆုံးမှာတော့ဘောเนาะနောက်ဆုံးမှာဖြစ်လာလဲဆိုရင်ဖះမပါတဲ့ရိုးရယဉ်ကျေးမှုထပ်ပေါ်လာတယ်။ရိုးရယဉ်ကျေးမှုလို့ပြောလို့ရှိရင်เนาะရိုးရယဉ်ကျေးမှုကဘာဖြစ်လို့ထပ်ပေါ်လာလဲဆိုရိုးရယဉ်ကျေးမှုလို့ပြောလို့ရှိရင်သူကအချက်၄ချက်ကိုပြောထားတယ်။အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်နော်ကိုယ်တိုင်ယက်တီချင်းအတွက်မြို့တဲခြင်းအသက်မွေးဝမ်းကြောင်းပြုရန်အတွက်သိုးများမွေးမြူရန်တီထွင်ခြင်းပျော်ရွှင်မှုအတွက်ဂီတကိုတီထွင်ခြင်းပြီးတဲ့အခါမှာကာကွယ်ရန်အတွက်လက်နက်ကိုတီထွင်ခြင်းဆိုတဲ့အရာတွေပေါ့နော်။အိုးသခင်ယေရှုပေါ့နော်။တကယ်ပဲဒီမှာပြောထားတဲ့ရိုးရာယဉ်ကျေးမှုဘာဖြစ်လို့ထွက်ပေါ်လာလဲအကြောင်းရင်းကတော့တဲ့စာမျက်နှာ464မှာဖြစ်တဲ့လူသားများသည်ဘုရားသခင်ကိုဆုံးရှုံးခဲ့သောကြောင့်လူယဉ်ကျေးမှုများဖွံ့ဖြိုးတိုးတက်လာပါသည်။အိုးသခင်ယေရှုကျမတို့ကလူယဉ်ကျေးမှုဆိုရင်အယံနော်။အာလူနော်ခင်နဲ့ညီတော့တိုးတက်ခြင်းနဲ့လူယဉ်ကျေးမှုတွေဆိုရင်ကျမတို့ကအရန်အားကြတယ်အရန်ရချင်တယ်အရန်ဖြစ်ချင်တယ်ဒါပေမဲ့ဒီမှာလေးဖခင်ကနော်ဒီအရာမှာကျမတို့ကိုပြောထားတယ်လူသားများဒီဖခင်ကိုဆုံးရှုံးခဲ့လို့လူယဉ်ကျေးမှုကိုတီထွင်ရခြင်းဖြစ်တယ်တဲ့ငကိုမူလတွေဖခင်သခင်ဒီလူကိုဖန်ဆင်းသူဖြစ်ပြီးကိုရောဒီလူအဖို့အရာအားလုံးဖြစ်တယ်ဖခင်သခင်ဒီလူ၏အကွယ်အကာစောင့်ထင်းခြင်းမဆခြင်းပျော်ရွှင်ခြင်းလုံခြုံခြင်းဖြစ်တယ်ဖခင်သခင်ဒီအရာအားလုံးဖြစ်သည်ဥယျာဉ်၌လူဒီဖခင်သခင်နဲ့ပူးပေါင်းလှုပ်ဆောင်ခြင်းမလိုရင်မိသည့်အရာမှမလိုအပ်ပါဖျားသခင်သည်ဥယျာဉ်၌ရှိသောလူအတွက်အရာခတ်သိမ်းဖြစ်သည်အရာအားလုံးဖြစ်သည်သို့တော်လူသည်ဖျားကိုဆုံးရှုံးသောအခါအားလုံးကိုဆုံးရှုံးသွားသည်အိုသခင်ရှုသူသည်ကွယ်ကခြင်းလုံခြုံခြင်းစောင့်ထိန်ခြင်းမဆခြင်းပျော်ရွှင်ခြင်းများအားလုံးဆုံးရှုံးခဲ့သည်ဖျားသခင်ကိုဆုံးရှုံးခြင်းသည်လူကိုယဉ်ကျေးမှုတည်ထွင်ရန်ဖြစ်စေသည်အဘယ်ကြောင့်ဆိုသောလူသည်အရာအားလုံးကိုဆုံးရှုံးခဲ့သောကြောင့်သူသည်တစုံတရာကိုတည်ထွင်ရမည်ဖြစ်သည်အိုသခင်ရှုဒီကနေ့ကျမတို့ရဲ့အသက်တာထဲမှာလေตาขွေชินเนาะเนาะพญาเนี่ยเนาะลูเยอะกวยอาการิลูเยเนาะกากวยชินนี่ลงฉုံชินนี่ส่องทิ้งชินนี่มะซะชินนี่เปาะชื่นชินนี่ไอ้ดิอย่าอ้าลงอ่ะเนาะจมารุก็พญาအခုနောက်တော့ငါမျက်မှောက်တော်ထဲမှာကျမတို့မရှိဘူးဆိုလို့ရှိရင်အဲ့ဒီကအားလုံးကိုကျမတို့ကဆုံးရှုံးသွားမှာဖြစ်တယ်။အဲ့တော့အဲ့ဒီဆုံးရှုံးနေသူကဘာကိုသူကနော်ဟိုဦးစားပေးလာလဲဆိုလို့ရှိရင်မြို့ကိုဦးစားပေးလာတဲ့အသက်မွေးဝမ်းကြောင့်မြို့ဆိုရင်နေဖို့ထိုင်ဖို့နော်ပြီးတဲ့ခါမှာစားဖို့တောက်ဖို့အသက်မွေးဝမ်းကြောင့်နော်ဘာကိုပဲဦးစားပေးလာလဲဆိုပျော်ရွှင်မှုကိုပဲဦးစားပေးလာတယ်နော်ဂီတတွေပျော်ရွှင်မှုအတွက်ရုပ်ရှင်နေနော်ပျော်ရွှင်မှုအတွက်မိမိရဲ့စိတ်ကိုဖျော်ဖြေဖို့အတွက်နော်အာ shopping mall တွေသွားတယ်အပန်းဖြေခရီးတွေထွက်တယ်เนาะအပန်းစိတ်အပန်းဖြေဖို့ပေါ့เนาะတကယ်တော့ကျမတို့မျက်မှောက်တော်ထဲမှာရှိနေတဲ့သူအတွက်စိတ်ပန်းဖြေဖို့စိတ်ပန်းဖြေဖို့တခြားနေရာရှာကြရမလို့မျက်မှောက်တော်ထဲမှာပဲစိတ်အပန်းဖြေခြင်းကရှိတာဖြစ်တယ်အဲ့တော့လေပတ်လို့ရပါတယ်မှန်နေကောင်းမွန်တဲ့နေရာတွေသွားပြီးလေပတ်လို့ရတယ်ရုပ်ရှင်မကြည့်ရဘူးလို့မပြောပါဘူးကြည့်လို့ရတယ်ဒါပေမဲ့အဲ့ဒီအရာတွေကိုကြည့်လိုက်လို့အဲ့ဒီနေရာတွေကိုလေပတ်လိုက်လို့ကျမတို့ရဲ့စိတ်အပန်းဖြေခြင်းရမှာမဟုတ်ဘူးအိုးညီကိုမောင်နှမတို့ကျမတို့ရဲ့စိတ်အပန်းဖြေရာကျမတို့ရဲ့စိတ်ဖြော်ဖြေရာတနေရာလေးပဲရှိတယ်အဲ့ဒီနေရာကတော့မျက်မှောက်တော်ဒီဟူသောဝိညာဉ်၌တာလင်းဖြစ်တယ်ဆိုတာပေါ့နော်
ဒီနေ့ဒီကနေ့နှုတ်ကပတ်တော်အပြင်ညီကောင်မနှမယောက်ချင်းစီတိုင်းလဲပေါ့နော်ဒီအရာအပြင်
ဆက်လက်ပြီးတော့မှာပေါ့နော်အဲဒီအချင်းချင်းပေါ့နော်ပြန်လဲပြီးတော့မှာကျွေးမွေးကြဖို့ရန်အတွက်ပေါ့နော်အဲအယောက်ချင်းစီတိုင်းကိုအချိန်ပေးပါတယ်ဦးသခင်ရှုခရော့ကိုကျေးဇူးတင်နေ